Hello, Minglava. Hello, Minglava. Hello, Minglava. Jangan ini share lomeh. Ni awak beri dengan jari kau. Masa apa aja dah mah? Di masa apa aja dah mah? Share dulu. Masa apa aja dah mah? Jadi share dulu. Lo cara bukan lebih berbalik. Lo sudah topi dah bukan mimi.都快没丢了，塞里的个布袋落来打吧，塞过来的个布袋落来打吧，没有快没丢进来，塞过来个布袋落来打吧。嗯，阿弟塞里个老巧的，搬来个新标配嘛，别把它明明也快没丢了，这球塞过来的时候先将落里啊，老巧不要嘛，别把它。你那时候先明明啊，也快没背的了，阿弟塞里个。嗯，沿路没有跑步，阿弟讲的个，就那个后面赛的嘛，把那老讲的个先标配嘛，批发嘞。第三个嘞个，就那十来买嘛，阿弟嘛，包包的来嘞呀，第个那来呀，第包的来嘞呀，个那来呀。对吧？后就那的十来万那的塞里里哦，后首先讲着了呀，的就那个拉登，对吧？后十来万那的的个拉里比那的，哎，的塞过里里哦，就那个。后面塞的嘛，把那老江里的呢，就那都丢玻璃个线表背上嘛。二毛就就那的塞东关个，老干嘛说线就那都的呀。的嘛，的塞里里个各种塞来嘛来把嘛，哎，的塞来嘛那嘞，塞里里个 right lane 那边咯。接着塞过这个外边边。Molly nak lelai bah, right lelai lelai bah, biar format saya guna lelai bah. Adi macam mana dah nampak jauh ni dia, macam mana dah lelai kalau siapa biar biar. Lain macam jauh ni dia, macam mana siapa biar biar. Si tengah jalan macam mana lain macam jauh ni kalau siapa biar. Di lain macam sudah di hongda macam ni lain macam jauh ni kalau siapa font sudah font salur ni ye ye tu biar boleh jauh ni siapa biar. Bora lain lelai tak boleh jauh ni siapa biar. Fee boleh sudah aku fee pih pih dia boleh jauh ni dia.Adi jangan yang lain yang sih bibi di produk sudah jangan yang lain tu kuai siwa adi produk ramah di mana lock sudah jangan yang lain guna sih biar bayar sama siapa dah di hairan sudah ada itu mula mui bau adi itu mui na tu dia guna lock tu kuai guna sih biar bayar sama siapa dah adi aku cuma sih lock lima macam ni na terah barang dah so mili terus segera hujan aku luar lock pin ni barang.Right lane ni lewa, format saya ni lewa, ada lihat lock pin ni mana? Asal sih saya kalau selama lewa apa? Di selama na okay right lane ni lewa, selama na apa right lane ni dia format saya ni lewa apa? Di saya kalau lihat kulo lock pin ni mana? Asal sih jadi saya kalau jono selama dia right lane ni lewa apa? Di format saya kau ni lewa, bila sur lock sudah macam pure lewa apa? Di bukan jono selama lewa di saya kalau area dia lock sudah pure lewa dia di saya kalau dia lock pure lewa apa? Tu ya saya si demi saya agulung liya telefon ini lock sudah amat cili ni pawaran lock pula masuk je di segala liya lock siro bau di segala liya lock si biro di segala liya lock siro bau dah suruh je cuma selama biro di bawah right ni lili bawah format saya ni lili bawah dah suruh je lock siro bau di segala liu selama lili bawah right ni lili bawah format saya ni lili bawah di segala liya masuk lock si ni pawaran.他说一些秘密的，越吃的菜那味道，越越讲的菜，古龙也老偏的嘛嘞。他说一些老偏的菜嘞，没老偏的菜嘞，古龙是来买味道，来零零零八万，放买菜股，零零八万。他说一些地马里亚里头贵的那天嘛，东里头都包里头米啊嘛，皮包嘞，把皮嘞说一些秘密啊，老么太的菜里把菜嘞，哎呀，被味道越吃不都越吃越来零那味道。那几类的这地没有包到啊，皮包的，明明是来买的 area， 古龙话老便宜的，是来包的，老么老老是的，阿妈去提拉的，是里里的包包的，那 OK， 是不来吧？到最近的社会里头，就那便宜是来买来买地高，古是来买的 area 老便宜包的，古的 area， 古的
ဒီ area ကိုဆက်လက်မှတ်လိုက်ပါမယ်ပြီးတော့ဆို right line နဲ့လည်းပါမယ် format set နဲ့လည်းပါမယ်ဒါဆိုရှင် lot ဆိုတာမှတ်ချက်ဖြစ်နေပါတယ်ဒါဆိုလုံးမထားပဲ lot ဖြိုထားတဲ့ cell ွယ်လေးကိုဆက်လက်မှတ်မိပါဘူးဆက်လက်မှတ်ရတဲ့ဆိုရှင်တော့အစာလေးတောက်တိုးလေးတောက်မှအကွဲလေးတုံးတုံးလေးတုံးပေါ်နေပါလိမ့်မယ်ဒါဆိုကျွန်တော်ရှင်းဒီလေးနေပြီးတော့ sorry ပါဒါဆိုရှင်ဒီ area က lot ဖြိုထားတဲ့ cell ဖြစ်ပြီးတော့ဒီ area လေးအကုန်လုံးကရှင်းဒီ area နဲ့လွဲပြီးတော့ channel area အကုန်လုံးက lot ဖြိုထား lot ထပ်ထားတဲ့ cell လေးတွေပါဒါဆိုရှင်တော့လော့ဖြိုးထားတဲ့ဆဲနဲ့လော်မဖြိုးတဲ့ဆဲလေးနဲ့ဂျိုင်းလက်ဒါဆိုရှင်ဒါလေးကိုကျွန်တော်ဆက်လိုက်မှလိုက်ပါမယ် right click လေးပါမယ် format set ယူလေးပါမယ်ဒါဆိုရှင်လော့ပြန်ထည့်လိုက်ပါမယ် okay ပေးလိုက်ပါပြီဒါဆိုရှင်ဒီကောင်လေးကိုလော့ထည့်လိုက်ပါသူ original နဲ့တဖို့တိုင်းလော့ဆိုတဲ့အမှတ်ချက်လေးကိုဆဲလေးတွေမှာထည့်ပေးလိုက်ပါပြီ right click လေးပါမယ် format set ယူလေးပါမယ်ဒီမှာအမှတ်ချက်ဖြစ်နေတဲ့မိမိရေးထားတဲ့ cell လေးအခုတော့ log ဖြစ်နေတာကိုမြင်ရမှာဖြစ်ပါတယ်။ဒါ original Microsoft Office exam မှာပါတဲ့ log ဆိုတဲ့ cell ကလေးမှာ default နေနဲ့ရှိနေတာပါ။ဒါဆိုရှင်ဒီ add log လေးကိုဘယ်လိုသုံးပြုလဲဆိုတော့ကျွန်တော်ဆက်လက်ရှင်းပြပေးမှာဖြစ်ပါတယ်။ဒါဆိုရှင်တော့ကျွန်တော်တို့လေက review ထဲမှာ protect sheet ဆိုတာဟာရှိပါတယ်။ add protect sheet မှာကျွန်တော် password ထည့်ချင်လဲရမထည့်ချင်လဲရပါတယ်။အခုချိန်မှာကျွန်တော် password မထည့်သေးပါဘူး။ okay နဲ့လေးပါမယ်။ဒါဆိုရှင်ဒီ setup မှာ keyboard နဲ့တပ်မတူကိုရက်ခဲ့ပါမယ်။ဒါဆိုရက်ခဲ့မပြုပါဘူး။ဒီထက်မှရက်ခဲ့ပါ။ရက်ခဲ့မပြုပါဘူး။ဒါဆိုရှင်ဒီ server လေးက protect လုပ်တော့ပါတယ်။ဒီ server လေးကိုရက်ခဲ့မပြုပါဘူးလို့သူတို့လေးကပြောတာဒီ server လေးကဒီမှာဒီ product try and to chain the is product ရှိတယ်ဒီသင်ရရှိလေးကို product လုပ်ထားပါတယ်လက်အဲဒီရှိလေးကို unproduct လုပ်ဖို့အတွက်ဒီရှိကို unproduct လုပ်ဖို့အတွက် password လေးကိုရိုက်ထည့်ပေးရမလို့ပြောပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ server မှာရှိတဲ့ data တွေ lower ရဲ့လို့မရပါဘူးဒီရှိတစ်ခုလုံးမှာ log ဒီရှိတစ်ခုလုံးမှာရှိတဲ့ server လေးကိုတစ်ခုလုံးရန်လုံးမြောက်ပါပါပြည့်ဆိုရှင် format setup မှာ set ွက်လေကိုလို့ lock ထားလို့ဖြစ်ပါတယ်ကျွန်တော်တခြားရှိတွေကို keyboard နဲ့ရက်ထပ်ပါရက်လက်ခံပါတယ်တခြားရှိတွေကိုရက်ထပ်ပါလက်ခံပါတယ်တခြားရှိတွေကိုရက်ထပ်ပါဒါဆိုရှင်တခြားရှိတွေမှာကျွန်တော်တို့လေက protect လို့ရက်လို့ရပါတယ်အဲ့တော့ဒီ lock ဆိုတဲ့ set လေးမှာကျွန်တော်တို့လေက review ထဲမှာဒီမှာ protect ဆိုတဲ့ဟာလေးကိုထပ်ထားလို့သာလေ review ထဲမှာ protect ဆိုတဲ့ဟာထပ်ထားလို့သာလေရက်ခွင့်မရတာပါရက်ခင်မရတဲ့ခြင်းနေမှာဆိုရှင်ဘာဖြစ်နေလဲဆိုရှင်တော့ဒီ review တဲ့မှာဒီမှာ unproduct ဆိုတဲ့ခြင်းနေရှိနေပါတယ်ဒီရက်ခရပုဒ် unproduct ကိုပြန်ဖြိုးရမှာဖြစ်ပါတယ် review ဘောတက်ထက်မှာ unproduct ကိုနေလေပါဒါဆိုရှင်ဒီကောင်လေးရော keyboard နေရပြန်ရက်ထုတ်ခင်ရပါပါပြီဒါဆိုရှင်ဒီ keyboard နေရရက်ခရပါပါပြီခြေထဲနေမှာရက်လို့ရပါတယ်ခြေထဲနေမှာရက်ခွဲလို့ရပါပြီရက်ခွဲရပါပါပြီဒါဆိုရင်ကျွန်တော်တို့တွေကနောက်ထပ်ဒီ color ချဲထားတဲ့ဟာလေးကိုကျွန်တော် format setup မှာ right click format setup မှာ log လေးကိုထိုးလိုက်ပါပြီ okay နှိမ့်လိုက်ပါပြီ select မှလိုက်ပါမယ်ဒီ select မှလိုက် right click နှိမ့်လိုက်ပါပြီ format setup နှိမ့်လိုက်ပါပြီအဲ့ဒီမှာ log ကိုထိုးလိုက်ပါမယ် okay နှိမ့်လိုက်ပါမယ်ဒီ select မှလိုက်ပါပြီဒီ right click နေလဲပါပြီ format set နေလဲပါပြီးရင် log ကိုဖြိုးလိုက်ပါဒီ protection ထက်မှဖြိုးရမှာဖြစ်ပါတယ်အဲကျွန်တော်ရှေ့ရဒါလေးတွေကအခုလိုအရှိတင်ငန်းစာလေးမှာရှင်းပြပြီးဖြစ်ပါတယ်အခုကကျွန်တော်နောက်ဆုံး protection အကြောင်းကိုရှင်းပြပေးတော့ပါဖြစ် format set မှာပါတဲ့ protection အကြောင်းလေးပါအခုရှင်းပြပေးနေတာဒါဆိုရှင်ဒီကောင်လေး log ဖြိုးလိုက်ပါဒါဆို okay ပေးလိုက်ပါဒါဆိုအခုကျွန်တော် color 3 color ချိန်ထားတဲ့ cell လေးတွေအခုလိုက log ဖြိုးထားပါတယ်ဒီ area လေးအကုန်လုံးက lock ဖြိုးထားပါတယ်ဒီ area လေးအကုန်လုံးက lock ဖြိုးထားပါတယ်ဒီ area လေးအကုန်လုံးက lock ဖြိုးထားပါတယ်ကျန်တဲ့အထူးရော area လေးတွေက lock to original default lock ဖြစ်နေပါတယ်ဒါဆိုရှင်ကျွန်တော်တို့က protect လုပ်လိုက်တဲ့ pro ဒီမှာ review ထဲမှာ protect လုပ်လိုက်တဲ့ချိန်မှာဆိုရှင်ဒီ server မှာကျွန်တော် keyboard နေရောရိုက်ထည့်ပြပါမယ်ဘယ်လိုချိန်နေဖြစ်ပေါ်လာလဲဆိုတဲ့ဟာကိုဒီ review ထဲမှာကျွန်တော်တို့ကဒီမှာ protect ရှင်းနေလိုက်ပါမယ်ပြီးတော့ဆိုရှင် okay ပြလိုက်ပါအဲ့ဒါဆိုရှင်ကြတဲ့နေရာမှာဒီမှာကြည့်ပါဒီကုန်းလေးရက်ပြင်မရှိပါဒီနဲ့ကြတဲ့နေရာမှာပြင်ပြရက်ထည့်လို့ရအရင်ကြည့်ပါရက်လို့မရပါအဲ့ဒါဆိုရှင်ကျွန်တော်တို့တွေကဒီမှာ color ထပ်ထားတဲ့ cell ွက်လေးမှာရက်ကြည့်ပါမယ်အဲ့ဒါဆိုရှင်လက်ခံပါတယ်အဲ့ဒါဆိုရှင်လက်ခံပါတယ်ဒါလက်ခံပါတယ်အဲ့ဒါကြောင့်မိမိကတို့ပြူခွဲမပေးတဲ့ cell လေးတွေမှာဆိုရှင် log ဖြုတ်ပြီးတော့တို့ပြူ log ထည့်ပြီးတော့တို့ပြူရမှာ log မိမိက protect လုပ်ပြီးတော့တခြားကွဲလေးမှာမိမိခွဲပြမဲ့ဆဲလေးတွေဆိုရှင်တော့ log ကို
ထည့်ပြီးတော့သူ့ပြီးရမှာမိမိရက်ခွဲပြီးမှဆက်လေးလို့ဆိုရှင် knowledge ကိုထည့်ပြီးတော့သူ့ပြီးရမှာဖြစ်ပါတယ်အခုကလာဆက်တဲ့ဆက်လေးတွေမှာ format ဆက်တဲ့မှာတော့ဖြိုးထားတဲ့အတွက်ပို့တက်လို့လည်းတဲ့ချိန်မှာရက်ခွဲရှိတာပါကျန်တဲ့ဆက်လေးတွေမှာရက်ခွဲမရှိပါဘူးဒါဆိုရှင်တော့ကျွန်တော်တို့တွေကဒီကောင်လေးကို review တောင်းပါအပြည့်ထဲမှာ product ကို app product ကိုနှိမ့်လိုက်ပါဒါဆိုရှင်ဒီကောင်လေးကပြုတ်သွားပါပြီဒါဆိုရှင်အခုလိုရက်ခွေရပါပါပြီဒီထဲမှာလည်းရဲလို့ရပါပြီဒီထဲမှာလည်းရက်ခွေရပါပါပြီဒါဆက်ထဲမှာ product လို့တန်းဟန်ပြန်ဖြုတ်လိုက်လို့ပါဒါဆိုရှင်တော့ကျွန်တော်တို့လည်းဒီကောင်လေးကိုအခုလိုဆက်လက်မှပြီးတော့ mic လည်းနှိမ့်ပြီးတော့ format ဆက်ပေးလိုက်ပါပြီဒီမှာ log ကိုဖြုတ်ပြန်ထည့်လိုက်ပါပြီ okay ပေးလိုက်ပါဒါဆိုရှင်တော့ကျွန်တော်တို့လည်း review ထဲမှာ product ပြလိုက်မယ်ဆိုရှင်ဒီ log ထပ်ထားတဲ့ data set လေးကိုရက်ခွင့်မရှိတော့ပါဘူးကျွန်တော်တို့လည်းဒီက password နဲ့သိမ်းချင်တယ်ဆိုရှင်တော့တည်တည်ချာချာလေးရောတည်တည်ထားရပါမယ်။ဘာဖြစ်လို့ဆိုရှင် password မေးသွားရင်ကျွန်တော်တို့လည်းပြန်ဖြေလို့မရတော့ဘူးဒီ password ကိုကျွန်တော်တည်တည်ချာချာလေးမှတ်ထားရပါမယ် password ထည့်ချင်တယ်ဆိုရှင်တော့ပေါ့နော်ကျွန်တော်က10 3 4ဆိုတဲ့ password ရဲလိုက်ပါပြီ okay ပြလိုက်ပါနှစ်ကြိမ်ရဲခိုင်းလိမ့်မယ်10 3 4 first ပထမ power နဲ့ဒုတိယ power ကိုတူညီအောင်ဒီ password နဲ့ဒီ password လေးကိုတူညီအောင်ရိုက်ပေးရမှာဖြစ်ပါတယ် okay confirm power ဟောပါဒုတိယ power နဲ့ pass ထဲမှာ okay ကိုပြလိုက်ပါဒါဆိုရင်ဒီပုံမှာ power ရဲလို့ရတော့ပါဘူးဒီရဲ့ပြန်ရှိတော့ပါဘူးပြန်ဖြည့်ချင်တယ်ဆိုရင်တော့ကျွန်တော် review ကြမှာ update ပေးရမှာ update လုပ်ပြီးမှမိမိက password မှတ်မျိုးပြန်ဖြည့်ပြီးတော့ဒီ sql လေးကိုရိုက်ခွဲရမှာပါဒီတော့ဆိုရင်ဒီ password ကိုပြန်ဖြည့်ရမှာဖြစ်ပါတယ်10 3 4ရိုက်ပြီးတော့ okay ကိုပြလိုက်ပါဒါဆိုရင် password ဖြိုးလိုက်တဲ့အတွက်ဒီ sql လေးတွေကရိုက်ခွဲရှိတော့ပါပြီဒါဆိုရှင်တော့ဒါကကျွန်တော်တို့လေကဒီဆက်လေးကို review ထဲမှာ upload ပေးလိုက်ပြီးတော့ password ထည့်လိုက်တဲ့ review ထဲမှာဒီ review ထဲမှာ total ရှိနေပြီးတော့ဒါလေးကိုဖြိုးလိုက်ပါဒါဆိုရှင်ကျွန်တော်တို့လေ right click နေပြီးတော့ format set ကိုနှိမ့်လိုက်မှဆိုရှင်ဒီမှာ format set လေးမပေါ်လာပါ right click နေရ format set နှိမ့်မှဆိုရှင်ဒီ upload ဖြစ်နေတဲ့အချိန်မှာဆိုရှင်တော့ပေါ့ right click format set လည်းမပေါ်ဘူးပြီးရင် keyboard ထည့်နေပြီးတော့ unlock ထားတဲ့ဆက်လေးလည်းရက်ခွင့်မရှိပါဘူးအခုကျွန်တော်သင်ပြပေးတဲ့သင်ခန်းစာလေးတွေကိုအားလုံးနားလည်မယ်လို့ထင်ပါတယ်ကျွန်တော်အားလုံးပဲကျေးဇူးတင်ပါတယ်